အနန္တတကုရှင်ဖျားသခင်ဤနှုတ်ကပတ်တော်များကိုဖတ်ရွတ်ပြခြင်းများဤစာညွှန်ပေါင်းအတုမရှိဖျားသခင်ကိုတော်တိုင်ခုနှစ်ဖျားသခင်ဤအခွင့်အာဏာဖြောင့်မတ်သောစိတ်သဘောထားနှင့်တန်ရှင်းခြင်းအကြောင်းခြုံငုံသုံးသပ်ချက်ဆုတောင်းပြီးသည့်အချိန်တွင်သင်တို့၏စိတ်နှလုံးများမှာဖျားသခင်၏မျက်မှောက်တွင်ငြိမ်သက်သွားသည်ဟုခံစားကြရသလောခံစားရပါသည်လူတဦး၏စိတ်နှလုံးကိုငြိမ်သက်စေနိုင်ပါကသူသည်ဖျားသခင်၏နှုတ်ကပတ်တော်ကိုကြားနိုင်နားလည်နိုင်မည်ဖြစ်ပြီးတမန်တရားကိုလည်းကြားနိုင်နားလည်နိုင်မည်ဖြစ်သည်အကယ်၍သင်စိတ်နှလုံးကိုမငြိမ်သက်စေနိုင်လျင်သင်စိတ်နှလုံးကအမြဲတမ်းမျောလွင့်နေလျင်သို့မဟုတ်အခြားအကြောင်းများကိုအမြဲစဉ်းစားနေလျင်ဖျားသခင်၏နှုတ်ကပတ်တော်ကိုကြားနာရန်တွေ့ဆုံပွဲများတက်ရောက်သည့်အခါဤအရာကသင်အပေါ်တက်ရောက်မှုရှိလိမ့်မည်ငါတို့ဆွေးနွေးလာနေသည့်အကြောင်းအရာများ၏အချက်အခြာကအဘယ်နည်းအဓိကအချက်များကိုငါတို့အားလုံးအနည်းငယ်ပြန်တွေးကြည့်ကြပါစို့ပထမပိုင်း၌အတုမရှိဖျားသခင်ကိုတော်တိုင်ကိုသိရှိခြင်းနှင့်ပတ်သက်ပြီးဖျားသခင်၏အခွင့်အာဏာအကြောင်းကိုငါတို့ဆွေးနွေးခဲ့သည်ဒုတိယပိုင်း၌ဖျားသခင်၏ဖြောင့်မတ်သောစိတ်သဘောထားအကြောင်းကိုငါတို့ဆွေးနွေးခဲ့ကြပြီးတတိယအပိုင်း၌ဖျားသခင်၏တန်ရှင်းမှုအကြောင်းကိုငါတို့ဆွေးနွေးခဲ့ကြသည်တစ်ချိန်စီငါတို့ဆွေးနွေးခဲ့သည့်တသက်မတ်အကြောင်းအရာတိုင်းကသင်တို့အပေါ်တွင်ခံစားမှုတစ်ခုခုကိုကြံရစ်စေခဲ့သလောဖျားသခင်၏အခွင့်အာဏာဆိုသည့်ပထမပိုင်းထဲတွင်မြည်သည့်အရာကသင်တို့အပေါ်အစွဲထင်ဆုံးခံစားမှုကိုကြံရစ်စေသည်။မြည်သည့်အပိုင်းကသင်တို့အပေါ်အကြီးမားဆုံးတက်ရောက်မှုရှိခဲ့သည်။ဖျားသခင်သည်ပထမဦးစွာသူ့နှုတ်ကပတ်တော်၏အခွင့်အာဏာနှင့်ဖုံးတကူကိုမိတ္တဟာယပြုခဲ့သည်။ဖျားသခင်သည်သူ၏နှုတ်ကပတ်တော်တမျှနှစ်လိုပွဲကောင်းပြီးသူ၏နှုတ်ကပတ်တော်ကအမှန်ဖြစ်လာမည်။ဤသည်မှာဖျားသခင်၏ပင်ကိုအနှစ်သာရပင်ဖြစ်သည်။စာတန်အပေါ်ဖျားသခင်၏အမိန့်မှာသူသည်ယောဘကိုသွေးဆောင်ယုံသွေးဆောင်နိုင်တော်လဲသူ၏အသက်ကိုမနှုတ်ယူရဟု၍ဖြစ်သည်ကျွန်ုပ်တို့သည်ဤအရာမှဖျားသခင်၏နှုတ်ကပတ်တော်၏အခွင့်အာဏာကိုမြင်ရပါသည်အခြားအချက်များထပ်ဖြစ်ရန်ရှိသေးသလောဖျားသခင်သည်ကောင်းကင်မြေကြီးနှင့်၎င်းတို့အထက်ရှိအရာခတ်သိမ်းကိုဖန်ဆင်းရန်နှုတ်ကပတ်တော်များကိုအသုံးပြုခဲ့ပြီးသူသည်လူသားနှင့်ပဋိညာဉ်ဖွဲ့ရန်နှင့်လူသားအပေါ်သူ၏ကောင်းကြီးများကိုချပေးရန်နှုတ်ကပတ်တော်များကိုမွတ်ဆိုသည်ဤအရာများအလုံးသည်ဖျားသခင်၏နှုတ်ကပတ်တော်၏အခွင့်အာဏာအတွက်ဥပမာများဖြစ်ကြသည်ထို့နောက်သခင်ယေရှုသည်လာဇရုကိုသူ၏တင်းញိုင်းခူထဲမှထွက်လာဖို့မိကဲသို့အမိန့်ပေးခဲ့သည်ကိုကျွန်ုပ်တို့တွေ့ရှိခဲ့သည်ဤအရာကအသက်ရှင်ခြင်းနှင့်တည်ခြင်းသည်ဖျားသခင်၏ထိန်ချုပ်မှုအောက်တွင်ရှိကြောင်းစာတန်၌အသက်ရှင်ခြင်းနှင့်တည်ခြင်းကိုထိန်ချုပ်ရန်တကိုးမရှိကြောင်းနှင့်ဖျားသခင်၏အလုတ်သည်ဇာတိပကတိ၌လှုပ်ဆောင်သည်ဖြစ်စေဝိညာဉ်တော်ထဲ၌လှုပ်ဆောင်သည်ဖြစ်စေသူ၏အခွင့်အာဏာသည်အတုမရှိကြောင်းကိုပြသသည်ဤသည်မှာမိတ္တဟာယဖွဲ့ချက်ကိုကြားနာပြီးနောက်သင်တို့ရရှိခဲ့သောတိနားလေခြင်းတစ်ခုဖြစ်သည်မဟုတ်လောဖျားသခင်၏အခွင့်အာဏာဟုဆိုရာတွင်အခွင့်အာဏာဆိုသည့်စကားလုံးအပေါ်သင်တို့၏နားလေပုံမှာအဘယ်နည်းဖျားသခင်၏အခွင့်အာဏာအတိုင်းအတာအတွင်းဖျားသခင်လှုပ်ဆောင်ပြီးထုတ်ဖော်သည့်အရာ၌လူတို့ကမြည်သည့်အရာကိုတွေ့မြင်ကြသည်။ကျွန်ုပ်တို့သည်ဖျားသခင်၏အနန္တတကုနှင့်ဉာဏ်ပညာကိုတွေ့မြင်ပါသည်။ဖျားသခင်၏အခွင့်အာဏာသည်အမြဲရှိနေကြောင်းနှင့်၎င်းကအမှန်တကယ်တည်ရှိကြောင်းကိုကျွန်ုပ်တို့တွေ့မြင်ရပါသည်။အရာခတ်သိမ်းအပေါ်သူ၏အုပ်စိုးမှု၌သူ၏အခွင့်အာဏာကို
ကြီးမားသောအတိုင်းအတာဖြင့်ကျွန်ုပ်တို့မြင်ရသည့်အပြင်လူတဦးစီတိုင်း၏အသက်တာအားသူချုပ်ကန်ရာတွင်တင်းငယ်သောအတိုင်းအတာဖြင့်၎င်းကိုကျွန်ုပ်တို့မြင်ရသည်ဖျားသခင်သည်အမှန်ပင်လူအသက်တာ၏စုံမက်6ခုကိုကြိုတင်စီစဉ်ပြီးထိန်းချုပ်သည်ထို့ပြင်ဖျားသခင်၏အခွင့်အာဏာကအတူမရှိဖျားသခင်ကိုယ်တော်တိုင်ကိုကိုးစားပြုပြီးဖန်ဆင်းထားသည့်အရာနှင့်ဖန်ဆင်းမထားသည့်အရာတို့က၎င်းကိုပိုင်ဆိုင်ခွင့်မရှိကြောင်းကျွန်ုပ်တို့တွေ့မြင်ရသည်ဖျားသခင်၏အခွင့်အာဏာသည်သူ့အဆင့်တန်း၏သင်္ကေတတစ်ခုပင်ဖြစ်သည်ဖျားသခင်၏အဆင့်အတန်းနှင့်ဖျားသခင်၏စိတ်နေသဘောထား၏သင်္ကေတများအပေါ်သင်တို့၏နားလည်ခြင်းမှာအတော်ပင်အယူဝါဒစံပုံပေါက်နေသည်သင်တို့၌ဖျားသခင်၏အခွင့်အာဏာအပေါ်ခြေခြေမြင့်မြင့်ဖြစ်သောသိနားလည်ခြင်းရှိသလောဖျားသခင်သည်ကျွန်ုပ်တို့ကိုငယ်စဉ်ကတည်းကစောင့်ကြက်ကွယ်ကာလာခဲ့ပြီးထိုအရာ၌ကျွန်ုပ်တို့သည်ဖျားသခင်၏အခွင့်အာဏာကိုတွေ့မြင်ရပါသည်ကျွန်ုပ်တို့အားချောင်းမြောင်းခဲ့သည့်အန္တရာယ်များကိုကျွန်ုပ်တို့သတိမထားခဲ့တော့လဲဖျားသခင်ကကျွန်ုပ်တို့ကိုကလကာနောက်ွယ်မှအမြဲတမ်းကာကွယ်ပေးနေခဲ့ပါသည်ဤဒီမှာလဲဖျားသခင်၏အခွင့်အာဏာပင်ဖြစ်သည်မှန်လိုက်လေကောင်းလိုက်လေဖျားသခင်၏အခွင့်အာဏာကိုငါတို့ဆွေးနွေးသည့်အခါငါတို့၏ဗဟိုအချက်အခြားငါတို့၏အဓိကအချက်ကအဘယ်နည်းဤအရာကိုအဘယ်ကြောင့်ငါတို့ဆွေးနွေးဖို့လိုအပ်သနည်းဤအကြောင်းအရာကိုဆွေးနွေးရသည့်ပထမဆုံးရည်ရွယ်ချက်မှာဖျားသခင်၏ဖန်ဆင်းရှင်ဆိုသည့်အဆင့်အတန်းနှင့်အရာခတ်သိမ်းကြကသူ၏နေရာကိုလူတို့၏စိတ်နှလုံးထဲ၌အခြေကျစေဖို့ဖြစ်သည်ဤသည်မှာဥစွာလူတို့အနေဖြင့်သိရန်မြင်ရန်နှင့်ခံစားရန်အတွက်စောင့်ကျဉ်ပေးနိုင်သည့်အရာပင်ဖြစ်သည်သင်မြင်ရသည့်အရာနှင့်သင်ခံစားရသည့်အရာတို့မှာဖျားသခင်၏လှုပ်ဆောင်ချက်များဖျားသခင်၏နှုတ်ကပတ်တော်များနှင့်အရာခတ်သိမ်းအပေါ်ဖျားသခင်၏ထိန်းချုပ်မှုတို့မှလာလေသည်ထို့ကြောင့်လူတို့သည်ဖျားသခင်၏အခွင့်အာဏာမှတဆင့်သူတို့မြင်ရသင်ယူရပြီးသိရသည့်အရာအလုံးတို့မှမြည်သည့်စစ်မှန်သောနားလည်ခြင်းကိုရကြသည်။ပထမရည်ရွယ်ချက်ကိုငါတို့ဆွေးနွေးကြပြီးဖြစ်သည်။ဒုတိယမှာဖျားသခင်သူ့အခွင့်အာဏာနှင့်လှုပ်ထားသည့်အရာပြောထားသည့်အရာနှင့်ထိန်းချုပ်ထားသည့်အရာအလုံးမှတဆင့်ဖျားသခင်၏တကိုးနှင့်ဉာဏ်ပညာကိုလူတို့သိမြင်စေဖို့ဖြစ်သည်။၎င်းမှာဖျားသခင်သည်အရာအလုံးအပေါ်သူ၏ထိန်းချုပ်မှု၌အဘယ်မျှတကိုးကြည့်ပြီးအဘယ်မျှဉာဏ်ပညာရှိသည်ကိုသင်အားတွေ့မြင်ခွင့်ပေးရန်ဖြစ်သည်။ဤသည်မှာဖျားသခင်၏အတုမရှိအခွင့်အာဏာအကြောင်းငါတို့အရင်ဆွေးနွေးချက်၏ဗဟိုအချက်အခြာနှင့်အဓိကအချက်မဟုတ်လော။ထိုဆွေးနွေးချက်ကလေးကအချိန်များစွာပင်မကြာသေးတော့လေ။သင်တို့တချို့ကဤအရာကိုမေ့လျော့သွားပြီဟူသည်မှာသင်တို့သည်ဖျားသခင်၏အခွင့်အာဏာအပေါ်နက်ရှိုင်းသောနားလည်ခြင်းမရှိသေးကြောင်းသက်သေပြသည်လူသားသည်ဖျားသခင်၏အခွင့်အာဏာကိုမမြင်တွေ့ဘူးသေးဟုပင်ပြောနိုင်သည်ယခုသင်တို့၌နားလည်မှုအနည်းငယ်ရှိကြပြီလောဖျားသခင်သည်သူ၏အခွင့်အာဏာကျင့်သုံးသည်ကိုသင်မြင်သည့်အခါအမှန်တကယ်သင်မြည်သို့ခံစားရသည်။ဖျားသခင်၏တကိုးကိုသင်တကယ်ခံစားရဘူးသလောခံစားဘူးပါသည်ဖျားသခင်ကအရာခတ်သိမ်းကိုမြည်သို့ဖန်ဆင်းခဲ့သည့်အကြောင်းသူ၏နှုတ်ကပတ်တော်များကိုသင်ဖတ်ရသည့်အခါသူ၏တကိုးကိုသင်ခံစားရပြီးသူ၏အနန္တတကိုးကိုသင်ခံစားရသည်လူသားများ၏ကံကြမ္မာပေါ်ဖျားသခင်၏အုပ်စိုးမှုကိုသင်မြင်ရသည့်အချိန်တွင်သင်မြည်သို့ခံစားရသည်။သူ၏တကိုးနှင့်သူ၏ဉာဏ်ပညာကိုသင်ခံစားရသလော။ဖျားသခင်သည်ဤတကိုးကိုမပိုင်ဆိုင်ခဲ့လျင်သူသည်ဤဉာဏ်ပညာကိုမပိုင်ဆိုင်ခဲ့လျင်သူသည်အရာခတ်သိမ်းအပေါ်နှင့်လူသားတို့၏ကံကြမ္မာအပေါ်အုပ်စိုးမှုရှိရန်အရေးချင်းရှိမည်လော။ဖျားသခင်က
တကိုးနှင့်ဉာဏ်ပညာကိုပိုင်ဆိုင်သည်ဖြစ်၍သူ၌အခွင့်အာဏာရှိသည်ဤသည်မှာအတုမရှိပေဖန်ဆင်းခြင်းခတ်သိမ်းတဲ့တွင်ဖျားသခင်ကဲ့သို့တကိုးနှင့်ပြည့်စုံသည့်လူတဦးသို့မဟုတ်ဖန်ဆင်းခံတရဝါကိုတင်တွေ့ဘူးသလောကောင်းကင်မြေကြီးနှင့်အရာအလုံးကိုဖန်ဆင်းနိုင်စွမ်းသောထိုအရာအလုံးကိုထိန်းချုပ်ပြီးအုပ်စိုးနိုင်စွမ်းသောတကိုးနှင့်ပြည့်စုံသည့်တစုံတစ်ယောက်သို့မဟုတ်တစုံတစ်ခုရှိသလောလူသားမျိုးနွယ်တစ်ရက်လုံးကိုအုပ်ချုပ်၍ဥဆောင်နိုင်သည့်နေရာတိုင်းအချိန်တိုင်းတွင်ရှိနေနိုင်သည့်တစုံတစ်ယောက်သို့မဟုတ်တစုံတစ်ခုရှိသလောမရှိပါဖျားသခင်ဤအတုမရှိအခွင့်အာဏာနှင့်ပတ်သက်သည့်အနက်အထိပ်ပဲအမှန်ကိုသင်တို့ယခုနားလည်ပြီလောသင်တို့၌ယခုဤအရာအပေါ်နားလည်မှုအတော်အသင့်ရှိပြီလောရှိပါပြီဤအရာကဖျားသခင်ဤအတုမရှိအခွင့်အာဏာနှင့်ပတ်သက်သည့်အကြောင်းအရာအားငါတို့ဤပြန်လည်လေ့လာစစ်ဆေးခြင်းကိုအဆုံးသတ်လေသည်ဒုတိယပိုင်းတွင်ငါတို့သည်ဖျားသခင်ဤဖြောင့်မတ်သည့်စိတ်သဘောထားအကြောင်းကိုဆွေးနွေးခဲ့ကြသည်ဤအကြောင်းအရာအထဲတွင်ငါတို့များစွာမဆွေးနွေးခဲ့ပေအဘဲကြောင့်ဆိုသောယခုအဆင့်တွင်ဖျားသခင်ဤအလုပ်သည်အဓိကအားဖြင့်တရားစီရင်ခြင်းနှင့်ပြစ်တင်ဆုံးမခြင်းပါဝင်သောကြောင့်ဖြစ်သည်ဖျားသခင်ဤဖြောင့်မတ်သည့်စိတ်သဘောထားကိုနိုင်ငံတော်ခေတ်တွင်ရှင်းရှင်းလင်းလင်းနှင့်အပြည့်အစုံထုတ်ဖော်ထားသည်သူသည်ဖန်ဆင်းခြင်းကာလကတည်းကမြည်သည့်အခါမျှမပြောဘူးခဲ့သည်နှုတ်ကပတ်တော်များကိုပြောထားပြီးသူ၏နှုတ်ကပတ်တော်များကိုဖတ်ရှုပြီးတွေ့ကြုံသောသူအလုံးလူအလုံးတို့ကသူ၏နှုတ်ကပတ်တော်များတွင်သူ၏ဖြောင့်မတ်သည့်စိတ်သဘောထားထုတ်ဖော်ထားသည်ကိုသိမြင်ပြီးဖြစ်သည်သို့ဆိုလျှင်ဖျားသခင်၏ဖြောင့်မတ်သည့်စိတ်သဘောထားနှင့်ပတ်သက်ပြီးငါတို့ဆွေးနွေးချက်၏အဓိကအချက်ကအဘယ်အရာနည်းသင်တို့ယင်းကိုနက်နက်ရှိုင်းရှိုင်းနားလေသဘောပေါက်သလောယင်းကိုအတွေ့အကြုံမှသင်တို့နားလေကြသလောဖျားသခင်ကတောတုံမြို့ကိုမိရှို့ဖျက်ဆီးခဲ့သည်မှာထိုအချိန်တုန်းကလူများသည်အလွန်အမင်းအကျင့်ပြတ်နေကြပြီးဖျားသခင်ကိုအမျက်တော်ရှစေခဲ့ကြသည့်အတွက်ဖြစ်သည်ဖျားသခင်၏ဖြောင့်မတ်သည့်စိတ်သဘောထားကိုကျွန်ုပ်တို့ဤအချက်မှသိမြင်ရသည်ပထမဦးစွာကြည်ကြစို့ဖျားသခင်သာတောတုံမြို့ကိုမဖျက်ဆီးခဲ့လျင်သင်သည်ဖျားသခင်၏ဖြောင့်မတ်သည့်စိတ်သဘောထားကိုသိနိုင်မည်လောသင်သည်သိမြင်နိုင်အောင်မည်ဖြစ်သည်မှန်သလောသင်သည်ယင်းကိုနိုင်ငံတော်ခေတ်တွင်ဖျားသခင်ဖော်ပြထားသည့်နှုတ်ကပတ်တော်များနှင့်တရားစီရင်မှုပြစ်တင်ဆုံးမမှုနှင့်လူသားကိုသူဦးတည်ထားခဲ့သည့်ကြိမ်ချင်းများတွင်လည်းမြင်နိုင်သည်နိနေဝေမြို့အပေါ်သူတက်ညာလိုက်ခြင်းတွင်ဖျားသခင်၏ဖြောင့်မတ်သည့်စိတ်သဘောထားကိုသင်တို့မြင်နိုင်သလောမြင်နိုင်ပါသည်ဤလက်ရှိခေတ်တွင်ဖျားသခင်၏ဂရုဏာချစ်ချင်းမေတ္တာနှင့်တီးခံခြင်းအချို့တို့ကိုလူတို့တွေ့နိုင်သည်ပြီးလျင်လူသား၏နောင်တရပြီးနောက်ဖျားသခင်၏စိတ်အပြောင်းအလဲ၌လည်းယင်းကိုလူတို့မြင်နိုင်သည်ဖျားသခင်၏ဖြောင့်မတ်သည့်စိတ်သဘောထားအပေါ်ငါတို့၏ဆွေးနွေးချက်ကိုအစပြုဖို့ဤဥပမာနှစ်ခုကိုတင်ပြလိုက်ပြီးနောက်ကိုတော်ဤဖြောင့်မတ်သည့်စိတ်သဘောထားကိုထုတ်ပေါ်ထားပြီးဖြစ်သည်ကိုအတော်ရှင်းလင်းစွာမြင်ရတော့လေအမှန်အားဖြင့်ဖျားသခင်ဤဖြောင့်မတ်သည့်စိတ်သဘောထားဤအနှစ်သာရကိုဤသမာကျမ်းစာပုံဝတ္ထုနှစ်ပုဒ်ထဲ၌ထုတ်ဖော်ထားသည့်အရာ၌ကန့်သက်မထားပေဖျားသခင်ဤနှုတ်ကပတ်တော်နှင့်သူဤအလုပ်ထဲတွင်သင်တို့လေ့လာမြင်တွေ့ထားပြီးတွေ့ကြုံထားသည့်အရာမှသင်မြင်တွေ့သည့်အတိုင်းဖျားသခင်ဤဖြောင့်မတ်သည့်စိတ်သဘောထားဆိုသည်မှာအဘယ်နည်းသင်တို့ကိုယ်တိုင်ဤအတွေ့အကြုံများမှပြောလောလူတို့အတွက်ဖျားသခင်ဖန်ဆင်းခဲ့သည့်ပတ်ဝန်းကျင်များတွင်လူတို့ကတမန်တရားကိုရှာဖွေနိုင်ပြီးဖျားသခင်၏အလိုတော်အတိုင်းလှုပ်ဆောင်နိုင်သည့်အချိန်တွင်ဖျားသခင်ကသူတို့အားလမ်းပြသည်ဉာဏ်အလင်းပြပြီးသူတို့၏စိတ်နှလုံးထဲတွင်တောက်ပခြင်းကိုသူတို့အားခံစားရစေသည်လူတို့သည်ဖျားသခင်ကိုဆန့်ကျင်ပြီးသူ့ကိုခုခံကာသူ၏အလိုတော်အတိုင်းမလှုပ်ဆောင်သည့်အချိန်တွင်ဖျားသခင်ကသူတို့ကိုစွန့်ပစ်ထားတဲ့ကဲ့သို့
သူတို့၏အတွင်းထဲတွင်ကြီးမားသောအမှောင်ထူးရှိနေသည်သူတို့ဆူတောင်းသည့်အခါ၌ပင်သူ့ကိုဘာပြောရမှန်းမသိဖြစ်နေတတ်သည်သို့သောသူတို့သည်ကိုယ်ပိုင်အယူအဆများနှင့်စိတ်ကူးစိတ်သန်းများကိုဘေးဖယ်ပြီးဖျားသခင်နှင့်ပူးပေါင်းဆောင်ရွက်ရန်နှင့်သူတို့ကိုယ်တိုင်တိုးတက်အောင်ကြိုးစားရန်လိုလိုလားလားရှိလာသည့်အချိန်တွင်ကသူတို့သည်ဖျားသခင်၏ပြုံးနေသည့်မျက်နှာကိုတဖြည်းဖြည်းမြင်နိုင်လာသည်ကျွန်ုပ်တို့သည်ဤအရာမှဖျားသခင်၏ဖြောင့်မတ်သောစိတ်နေသဘောထား၏တန်ရှင်းမှုကိုတွေ့ကြုံကြရသည်ဖျားသခင်သည်တန်ရှင်းသောနိုင်ငံတော်တွင်ပေါ်ထွန်းတော်လေသူသည်ညဉ့်ညမ်းသောနေရာများ၌မိမိကိုယ်ကိုဖုံးကွယ်သည်ကျွန်ုပ်သည်ဖျားသခင်၏ဖြောင့်မတ်သည့်စိတ်သဘောထားကိုလူတို့အားသူဆက်ဆံသည့်ပုံစံတွင်မြင်ပါသည်ကျွန်ုပ်တို့ညီကိုမောင်နှမများသည်ဝိညာဉ်အသက်တာနှင့်အစွမ်းအစတွင်ခြားနာကြပြီးဖျားသခင်ကကျွန်ုပ်တို့တဦးချင်းထံမှတောင်းဆိုသည့်အရာမှလည်းခြားနာလေသည်ကျွန်ုပ်တို့အားလုံးသည်ဖျားသခင်၏ဉာဏ်အလင်းပေးခြင်းကိုမတူညီသောအတိုင်းအတာများဖြင့်ရရှိနိုင်ကြကကျွန်ုပ်သည်ဤအရာတွင်ဖျားသခင်၏ဖြောင့်မတ်ခြင်းကိုမြင်တွေ့ရသည်အဘယ်ကြောင့်ဆိုသောကျွန်ုပ်တို့လူသားများသည်လူသားကိုဤနည်းအတိုင်းဆက်ဆံနိုင်စွမ်းမရှိကြတော့လေဖျားသခင်ကဆက်ဆံနိုင်စွမ်းရှိသည်ယခုတွင်သင်တို့အားလုံးသည်သင်တို့ရှင်းလင်းစွာထုတ်ဖော်ပြောနိုင်သည့်လက်တွေ့ကျသောအသိပညာတစ်ရပ်ရှိကြပြီဖြစ်သည်ဖျားသခင်၏ဖြောင့်မတ်သည့်စိတ်သဘောထားကိုသိခြင်း၏တောချက်ကမြည်သည့်အသိပညာဖြစ်သည်ကိုသင်တို့သိကြသလောဤအကြောင်းအရာနှင့်ပတ်သက်၍အတွေ့အကြုံမှနေ၍ပြောနိုင်စရာအများကြီးရှိတော်လဲဥစွာငါအနေဖြင့်သင်တို့ကိုပြောပြရမည့်အဓိကအချက်အလက်အနည်းငယ်ရှိသည်ဖျားသခင်၏ဖြောင့်မတ်သည့်စိတ်သဘောထားကိုနားလည်ဖို့လူတဦးသည်ဖျားသခင်၏ခံစားချက်များကိုဥစွာနားလည်ရမည်ကိုတော်မြည်သည်ကိုမုန်းသည်ကိုတော်မြည်သည်ကိုယွန်ရှာသည်ကိုတော်မြည်သည်ကိုချစ်သည်ကိုတော်မြည်သူကိုတီးခံပြီးတနာကျင်နာသည်ထို့ပြင်ကိုတော်သည်ညီသို့သောလူမျိုးအပေါ်တနာကျင်နာမှုကိုပေးအပ်သည်စသည်တို့ဖြစ်သည်ဤသည်မှာအရေးကြီးသည့်အချက်တစ်ခုဖြစ်သည်လူတဦးသည်ဖျားသခင်ကမြည်မြလောက်ချစ်ပါစေသူကလူတို့အတွက်ဂရုဏာနှင့်ချစ်ချင်းမေတ္တာမြည်မြလောက်ရှိပါစေဖျားသခင်သည်သူ၏အစဉ်အတန်းနှင့်အနေအထားကိုစော်ကားသောမြည်သူကိုမျှတီးမခံသည်သာမကသူ၏ဂုဏ်သိက္ခာကိုစော်ကားသောမြည်သူကိုမှလည်းတီးမခံသည်ကိုနားလည်ထားရမည်ဖျားသခင်သည်လူတို့ကိုချစ်တော်လဲလူတို့ကိုသူအလိုမလိုက်ပါသူသည်လူတို့ကိုသူ၏အချစ်သူ၏ဂရုဏာနှင့်သူ၏တီးခံခြင်းကိုပေးတော်လဲသူသည်သူတို့ကိုဘယ်သောအခါမျှဖူးဖူးမှုတ်မထားပါဖျားသခင်၌သူ၏ဤဥပဒေသများနှင့်သူ၏ကန့်သက်ချက်များရှိသည်ဖျားသခင်၏အချစ်ကိုသင်မြည်မြခံစားရပြီးပါစေထိုအချစ်ကမြည်မြနှက်ဆိုင်နေပါစေသင်သည်ဖျားသခင်ကိုအခြားလူတစ်ယောက်အားဆက်ဆံတဲ့ကဲ့သို့လုံးဝမဆက်ဆံရပါဖျားသခင်ကလူတို့ကိုအဆုံးစွန်ရင်းနှီးမှုဖြင့်ဆက်ဆံသည်မှာမှန်တော်လဲအကယ်၍လူတစ်ယောက်သည်ဖျားသခင်ကိုတခြားလူတစ်ယောက်ကဲ့သို့ပင်သူသည်အခြားဖန်ဆင်းခံတတ်ရှိကဲ့သို့ပင်တငယ်ချင်းတစ်ယောက်တစ်ဖွဲသို့မဟုတ်ကိုးကွယ်ကံအရာဝတ္ထုတစ်ခုကဲ့သို့သဘောထားမိလျင်ဖျားသခင်သည်သူ၏မျက်နာကိုဖုံးကွယ်ထားပြီးထိုလူများကိုစွန့်ပစ်ထားလိမ့်မည်ဤသည်မှာသူ၏စိတ်သဘောထားဖြစ်ပြီးလူတို့သည်ဤအကြောင်းကိစ္စကိုပေါ့ပေါ့တန်တန်မှတ်ယူ၍မဖြစ်ပေထို့ကြောင့်ငါတို့သည်ဖျားသခင်၏စိတ်သဘောထားနှင့်ပတ်သက်၍သူမိတ်ဆိုသည်ဤကဲ့သို့သောနှုတ်ကပတ်တော်များကိုတွေ့ရလေရှိသည်သင်သည်လမ်းများမြည်မြကိုခရီးပြုပြီးပါစေသင်အလုတ်မြည်မြကိုပြုလုပ်ပြီးပါစေသို့မဟုတ်ဒုက္ခမြည်မြကိုကြံ့ကြံ့ခံပြီးပါစေဖျားသခင်၏စိတ်သဘောထားကိုသင်စော်ကားမိသည်နှင့်ဖျားသခင်သည်သင်တို့တဦးချင်းအားသင်ပြုလုပ်ထားသည့်အရာကိုအခြေခံ၍ပြန်ပေးဆက်လိမ့်မည်ဤအရာကဆိုလိုသည်မှာဖျားသခင်ကလူတို့ကိုအဆုံးစွန်သောယဉ်နှီးမှုနှင့်ဆက်ဆံတော်လဲလူတို့က
ဖယားသခင်ကိုတငယ်ချင်းကဲ့သို့သို့မဟုတ်ဆွေမျိုးကဲ့သို့ဆက်ဆံ၍မရပါဖယားသခင်ကိုတင့်အပေါင်းအဖော်ဟုမခေါ်နှင့်သူထံကချစ်ချင်းမေတ္တာမြည်မျှတင်ရထားသည်ဖြစ်စေသူကတင့်ကိုတီးခံမှုမြည်မျှပေးထားသည်ဖြစ်စေတင်သည်ဖယားသခင်ကိုတင်ဤမိတ်ဆွေတပွဲမဆက်ဆံရပါဤဒီမှာဖယားသခင်ဤဖြောင့်မတ်သည့်စိတ်သဘောထားပင်ဖြစ်သည်တင်နားလေသလောဤအရာနှင့်ပတ်သက်ပြီးငါထပ်ပြောဖို့လိုသလောတင်တို့တွင်ဤအကြောင်းကိစ္စအပေါ်တင်ကြိုနားလေခြင်းတစ်ခုခုရှိသလောရေဘူးရအားဖြင့်ပြောရလျင်သူတို့ကအယူဝါဒများကိုနားလေသည်ဖြစ်စေသို့မဟုတ်ဤကိစ္စကိုရခင်ကလုံးဝမစင်စားထားသည်ဖြစ်စေဤဒီမှာလူတို့လုံးမိရန်အလွယ်ဆုံးသောအမှားဖြစ်သည်လူတို့ကဖျားသခင်ကိုစော်ကားမိသည့်အခါယင်းကအဖြစ်ပြက်တစ်ခုသို့မဟုတ်သူတို့ပြောသည့်အရာတစ်ခုကြောင့်ဖြစ်ကောင်းဖြစ်မည်မဟုတ်ပဲသူတို့ဤကင်ဆွဲထားသည့်စိတ်သဘောထားနှင့်သူတို့ရောက်နေသည့်အခြေအနေကြောင့်သာဖြစ်ကောင်းဖြစ်မည်ဤဒီမှာအလွန်ကြောက်စရာကောင်းသောအရာဖြစ်သည်လူတချို့ကသူတို့သည်ဖျားသခင်ကိုနားလည်သည်သူအကြောင်းအသိပညာတချို့ရှိသည်ဟုယုံကြည်ပြီးဖျားသခင်ကိုကျေနပ်စေသည့်အရာတချို့ကိုပင်သူတို့လုပ်ကောင်းလုပ်ကြမည်သူတို့သည်ဖျားသခင်နှင့်ဒန်းတူဖြစ်ပြီးသူတို့သည်ဖျားသခင်နှင့်ခင်မင်ရင်းနှီးမှုတဲ့သို့သူတို့ကိုသူတို့ပါးနှက်စွာလမ်းကြောင်းပေးထားကြပြီဟုစတင်ခံစားကြသည်ဤသို့သောခံစားချက်မျိုးများသည်အင်မတန်လွဲမှားနေသည်အကယ်၍သင်သည်ဤအရာအပေါ်နှက်ဆိုင်သောနားလည်မှုမရှိလျင်သင်သည်ဤအရာကိုရှင်းရှင်းလင်းလင်းနားမလည်လျင်သင်သည်ဖျားသခင်ကိုအလွယ်တကူစော်ကားမိလိမ့်မည်ဖြစ်ပြီးသူ၏ဖြောင့်မတ်သည့်စိတ်သဘောထားကိုစော်ကားမိလိမ့်မည်ဖြစ်သည်ဤအရာကိုသင်အခုနားလည်ပြီးဟုတ်သလောဖျားသခင်၏ဖြောင့်မတ်သည့်စိတ်သဘောထားသည်အတုမရှိသည်မဟုတ်လောယင်းမှာလူတစ်ယောက်ဤစရိုက်သို့မဟုတ်ကိုချင်းတရားအဆင့်အတန်းနှင့်တူညီနိုင်ပါမည်လောလုံးဝမတူညီနိုင်ပါထို့ကြောင့်သင်သည်ဖျားသခင်ကလူတို့ကိုမြည်ကဲ့သို့ဆက်ဆံပါစေသို့မဟုတ်သူကလူတို့ကိုမြည်ကဲ့သို့စဉ်းစားပါစေဖျားသခင်၏အနေအထားအခွင့်အာဏာနှင့်အဆင့်အတန်းကဘယ်သောအခါမျှမပြောင်းသည်ကိုသင်မေ့၍မရပါလူသားမျိုးနွယ်အတွက်ဖျားသခင်သည်အစဉ်အမြဲပင်အရာခတ်သိမ်းတို့၏သခင်ဖြစ်ပြီးဖန်ဆင်းရှင်လည်းဖြစ်သည်ဖျားသခင်၏တန်ရှင်းမှုနှင့်ပတ်သက်၍သင်တို့မြည်သည့်အရာကိုလေ့လာပြီးပြီနီဖျားသခင်၏တန်ရှင်းခြင်းအကြောင်းထိုအပိုင်းတွင်စာတန်၏ယုတ်မာဆင်းလဲမှုကိုအဖြစ်ကံတစ်ခုအဖြစ်အသုံးပြုထားသည်ဟုသည့်အချက်မှလွဲပြီးဖျားသခင်၏တန်ရှင်းခြင်းအကြောင်းငါတို့ဆွေးနွေးချက်၏အဓိကအချက်မှာအဘယ်အရာဖြစ်ခဲ့သနည်း၎င်းသည်ဖျားသခင်၏အရာအလုံးနှင့်ဖြစ်ခြင်းမဟုတ်သလောဖျားသခင်၏အရာအလုံးနှင့်ဖြစ်ခြင်းဆိုသည်မှာဖျားသခင်ကိုယ်တိုင်အတွက်အတုမရှိဟုတ်သလောဟုတ်ပါသည်၎င်းမှာဖန်ဆင်းခံသက်ရှိများကမပိုင်ဆိုင်သည့်အရာပင်ဖြစ်သည်ထို့ကြောင့်ပင်ဖျားသခင်၏တန်ရှင်းခြင်းသည်အတုမရှိပါဟုငါတို့ပြောခြင်းဖြစ်သည်ဤသည်မှာသင်တို့နားလည်နိုင်ရမည့်အရာဖြစ်သည်ငါတို့သည်ဖျားသခင်၏တန်ရှင်းခြင်းဟူသည့်အကြောင်းအရာအပေါ်ဆွေးနွေးပွဲ3ကြိမ်ပြုလုပ်ခဲ့ကြသည်ဖျားသခင်၏တန်ရှင်းခြင်းကိုသင်တို့မြည်တို့ယုံကြည်သည်နည်းဆိုသည်ကိုသင်တို့ကိုယ်တိုင်၏နားလည်မှုနှင့်သင်တို့ကိုယ်ပိုင်စကားလုံးများဖြင့်ဖော်ပြနိုင်သလောဖျားသခင်ကကျွန်ုပ်တို့အားမိတ္တဟာယပြုခဲ့သည့်နောက်ဆုံးအချိန်ကကျွန်ုပ်တို့သူရှိတွင်ဥညွတ်ခဲ့ကြသည်ဖျားသခင်ကသူ့အားကိုးကွယ်ရန်ပြည့်ဝတ်ခြင်းနှင့်ဥညွတ်ခြင်းနှင့်ပတ်သက်၍ကျွန်ုပ်တို့အားတမန်တရားကိုမိတ္တဟာယပြုပေးခဲ့သည်သူ၏တောင်းဆိုချက်များအားမဖြည့်ဆည်းခင်သူ့အားကိုးကွယ်ရန်ဥညွတ်ကိုးကွယ်ခြင်းကသူ၏အလိုတော်နှင့်မကိုက်ညီသည်ကိုကျွန်ုပ်တို့မြင်ခဲ့ရပြီးဤအရာမှဖျားသခင်၏တန်ရှင်းခြင်းကိုကျွန်ုပ်တို့မြင်ခဲ့ရသည်အလွန်မှန်ပါသည်အခြားမြည်သည့်အရာရှိသေးသနည်းလူသားမျိုးနွယ်အတွက်ဖျားသခင်၏နှုတ်ကပတ်တော်တွင်သူသည်ရိုးစင်းစွာနှင့်ရှင်းလင်းစွာစကားပြောသည်ကိုကျွန်ုပ်တို့တွေ့ရသည်သူသည်ဒဲတိုးနှင့်အချက်ကြသည်
စာတန်ကမူဝိလေကြောင်ပတ်ပုံစံဖြင့်စကားပြောတတ်ပြီးမူသားများနှင့်ပြည့်နှက်သည်ကျွန်ုပ်တို့ဖျားသခင်ရှေးမောက်တွင်နောက်ဆုံးအချိန်ပြက်ဝက်လဲလျောင်းခဲ့ကြသည့်နောက်ဆုံးအချိန်တွင်ဖြစ်ပျက်ခဲ့သည့်အရာမှနေ၍သူ၏နှုတ်ကပတ်တော်များနှင့်သူ၏လှုပ်ဆောင်ချက်များကအစဉ်အမြဲဤဥပဒေကြသည်ကိုကျွန်ုပ်တို့တွေ့မြင်ခဲ့ရသည်သူသည်ကျွန်ုပ်တို့မိကဲ့သို့ပြုမှုသည့်ကြောင်းကျွန်ုပ်တို့မိကဲ့သို့လိုက်နာသည့်ကြောင်းနှင့်ကျွန်ုပ်တို့မိကဲ့သို့လက်တွေ့လှုပ်ဆောင်သည့်ကြောင်းကျွန်ုပ်တို့အားပြောသည့်အချိန်တွင်သူသည်အမြဲတမ်းရှင်းလင်းပြီးပြည့်လျက်ပြည့်စုံသည်သို့တော်လည်းလူတို့ကဤကဲ့သို့မဟုတ်ပေစာတန်အားဖြင့်လူသားမျိုးနွယ်ဤဖောက်ပြန်ပျက်စီးခြင်းကတည်းကသူတို့သည်မိမိတို့ကိုယ်ပိုင်တကိုယ်ရည်စေ့စော်မှုများနှင့်ရည်မှန်းချက်များအပြင်စိတ်ထဲရှိသူတို့ကိုယ်တိုင်ဤပုဂ္ဂိုလ်ရေးအလိုဆန္ဒများဖြင့်ပြုမှုကာစကားပြောခဲ့ကြပြီးဖြစ်သည်လူသားမျိုးနွယ်ကိုဖျားသခင်ကကြည်ရှုစောင့်ရှောက်ကာဂရုစိုက်ပြီးကာကွယ်ပေးသည့်ပုံစံမှနေ၍ဖျားသခင်လှုပ်သမျှအားလုံးကအပြုသဘောဆောင်ပြီးရှင်းလင်းကြောင်းကျွန်ုပ်တို့တွေ့မြင်ရသည်ယင်းသည်ကျွန်ုပ်တို့အနေဖြင့်ဖျားသခင်ဤတန်ရှင်းခြင်းဤအနှစ်သာရအားထုတ်ဖော်ထားသည်ကိုမြင်တွေ့ရသည့်ပုံစံပင်ဖြစ်သည်ဟုတ်လိုက်လေတယောက်ယောက်ကတခုခုထပ်ဖြစ်ရန်ရှိသေးသလားဖျားသခင်ကစာတန်ဤမကောင်းမှုအနှစ်သာရကိုဖျားသခင်ဤဖော်ထုတ်ပြခြင်းမှတဆင့်ကျွန်ုပ်တို့သည်ဖျားသခင်ဤတန်ရှင်းခြင်းကိုမြင်ရသည်ဖျားသခင်ကစာတန်ဤအနှစ်သာရကိုထုတ်ဖော်သောအခါကျွန်ုပ်တို့သည်စာတန်ဤမကောင်းမှုအပေါ်အသိပညာပိုရရှိပြီးလူသားမျိုးနွယ်ဤဒုက္ခအရင်အမြစ်ကိုကျွန်ုပ်တို့မြင်တွေ့ရသည်အတိတ်ကကျွန်ုပ်တို့သည်စာတန်ဤလွှမ်းမိုးမှုအောက်တွင်ရှိသောလူသားဤဒုက္ခကိုတတိမပြုမိခဲ့ကြပေကြော်ကြားမှုနှင့်အခွင့်အလမ်းအားလိုက်စားခြင်းမှလာသည့်ဒုက္ခအလုံးသည်စာတန်ဤအလုပ်ဖြစ်သည်ဟုသည်ဤအရာကိုဖျားသခင်ကထုတ်ဖော်ပြခဲ့ပြီးနောက်မှသာကျွန်ုပ်တို့သိမြင်ရသည်ထို့နောက်မှသာဖျားသခင်ဤတန်ရှင်းခြင်းသည်လူသားမျိုးနွယ်ဤစစ်မှန်သည့်ကယ်တင်ခြင်းဖြစ်သည်ကိုကျွန်ုပ်တို့ခံစားခဲ့ရသည်၎င်းကိုထပ်ဖြစ်ရန်အခြားအရာတစ်ခုခုရှိသေးသလားဖောက်ပြန်ပျက်စီးသည့်လူသားမျိုးနွယ်သည်ဖျားသခင်နှင့်ပတ်သက်ပြီးစစ်မှန်သောအသိပညာနှင့်ဖျားသခင်အတွက်ချစ်ချင်းမေတ္တာကင်းမဲ့ကြသည်ကျွန်ုပ်တို့သည်ဖျားသခင်တန်ရှင်းခြင်း၏အနှစ်သာရကိုနားမလည်သောကြောင့်အပြင်ကျွန်ုပ်တို့သည်သူ၏ရှေ့မှောက်တွင်ပြက်ဝက်ပြီးဥညွတ်သည့်အခါမစင်ကြဲသောအတွေ့များကွယ်ဝှက်ထားသောစိတ်ဆော်မှုများနှင့်ရည်ရွယ်ချက်များဖြင့်ထို့သောပြုလုပ်ကြသည့်အတွက်ဖျားသခင်မှာသဘောမကျဖြစ်ရသည်ဖျားသခင်သည်စာတန်နှင့်ကွာခြားကြောင်းကျွန်ုပ်တို့တွေ့နိုင်သည်စာတန်ကလူတို့အားသူ့ကိုကြည်ညိုပြီးမြောက်ပင့်စေခြင်းသည်ပြက်ဝက်ပြီးကိုးကွယ်စေခြင်းသည်စာတန်တွင်စီမင်းဥပဒေမရှိပေဤအရာမှလည်းဖျားသခင်၏တန်ရှင်းခြင်းကိုကျွန်ုပ်အားနားလည်စေသည်အလွန်ကောင်းလေစွာယခုတွင်ဖျားသခင်၏တန်ရှင်းခြင်းအကြောင်းကိုငါတို့မိတ္တဟာယပြုပြီးဖြစ်၍ဖျားသခင်၏ပြီးပြည့်စုံခြင်းကိုသင်တို့တွေ့သလောတွေ့ပါသည်ဖျားသခင်သည်အပြုသဘောဆောင်သည့်အရာများအားလုံး၏ဇစ်မြစ်ဖြစ်ပုံကိုသင်တို့တွေ့၏လောဖျားသခင်သည်တမန်တရားနှင့်တရားမျှတမှု၏ပြရုပ်ဖြစ်ပုံကိုသင်တို့တွေ့နိုင်သလောဖျားသခင်သည်ချစ်ချင်းမေတ္တာ၏အရင်အမြစ်ဖြစ်ပုံကိုသင်တို့တွေ့၏လောဖျားသခင်ပြုလုပ်သမျှသူဖော်ပြသမျှနှင့်သူထုတ်ဖော်ပြသမျှအရာအလုံး၌အပြစ်အနာအဆာမရှိသည့်ပုံကိုသင်တို့တွေ့၏လောတွေ့ပါသည်ဤသည်တို့မှာဖျားသခင်၏တန်ရှင်းခြင်းနှင့်ပတ်သက်၍ငါပြောပြီးသည့်အရာ၏အဓိကအချက်များဖြစ်သည်ယနေ့ဤစကားလုံးများသည်သင်တို့အတွက်အယူဝါဒတသက်တပွဲဖြစ်နေလိမ့်မည်သို့တော်လည်းသင်သည်စစ်မှန်သောဖျားသခင်ကိုယ်တော်တိုင်ကိုသူ၏နှုတ်ကပတ်တော်နှင့်သူ၏အလုပ်များမှတွေ့ကြုံပြီးမျက်မြင်တွေ့သည့်တနေ့တွင်ဖျားသခင်သည်တန်ရှင်းကြောင်းဖျားသခင်သည်လူသားမျိုးနွယ်နှင့်ခြားနာကြောင်းနှင့်သူ၏စိတ်နှလုံးစိတ်သဘောထားနှင့်အနှစ်သာရတို့အားလုံးသည်တန်ရှင်းကြောင်း
တင်လိုက်လိုက်လဲလဲပြောလာလိမ့်မည်ဤတန်ရှင်းခြင်းသည်ဖျားသခင်ဤပြီးပြည့်စုံမှုကိုလူသားကတွေ့မြင်ရန်နှင့်ဖျားသခင်ဤတန်ရှင်းခြင်းဤအနှစ်သာရကလုံးဝစင်ကြယ်သည်ကိုတွေ့မြင်ရန်အခွင့်ပေးလေသည်သူသည်အတုမရှိဖျားသခင်ကိုယ်တိုင်ဖြစ်သည်ကိုသူ့တန်ရှင်းခြင်းဤအနှစ်သာရကအဆုံးအဖြတ်ပေးသည့်အပြင်ယင်းကသူသည်အတုမရှိဖျားသခင်ကိုယ်တိုင်ဖြစ်သည်ကိုလူသားအားမြင်တွေ့ခွင့်ပြုပြီးတတ်သိပြစေသည်ဤသည်မှာအဓိကအချက်ဖြစ်သည်မဟုတ်သလောဟုတ်ပါသည်ယနေ့ငါတို့သည်ယခင်မိတ္တဟာယပြုချက်များမှအကြောင်းအရာအချို့တို့၏ခြုံငုံသုံးသပ်ချက်တစ်ခုကိုပြုလုပ်ပြီးပြီဖြစ်သည်ဤအရာကယနေ့သုံးသပ်ချက်ကိုအဆုံးသတ်သည်သင်တို့အားလုံးသည်အချက်အလက်နှင့်အကြောင်းအရာတစ်ခုစီ၏အဓိကအချက်များကိုဆွဲဆွဲမြဲမြဲမှတ်သားကြမည်ဟုငါမျှော်လင့်သည်၎င်းတို့ကိုအယူဝါဒတသက်အဖြစ်မယူဆကြနှင့်သင်အချိန်ပိုအနှဲငယ်ရသောအခါ၎င်းတို့ကိုအမှန်တကယ်ဖတ်ပြီးတွေးတောဆင်ခြင်လော့၎င်းတို့ကိုသင်တို့စိတ်နှလုံးထဲတွင်အောက်မေ့ပြီးလက်တွေ့အရှိတရားထဲသို့ယူဆောင်လော့တို့ပြုလျင်သင်သည်ဖျားသခင်၏စိတ်သဘောထားအားထုတ်ဖော်ပြခြင်းနှင့်သူ၏အရာအလုံးနှင့်ဖြစ်ခြင်းအားထုတ်ဖော်ပြခြင်းနှင့်ပတ်သက်သည်လက်တွေ့အရှိတရားအကြောင်းငါပြောခဲ့သမျှအားလုံးကိုသင်အမှန်တကယ်နားလည်လာလိမ့်မည်သို့တော်လည်း၎င်းတို့ကိုသင်၏မှတ်စုစာအုပ်ထဲ၌သာခြာရေးထားပြီး၎င်းတို့ကိုမဖတ်လျင်သို့မဟုတ်ပြန်၍မစင်ခြင်းလျင်၎င်းတို့ကိုသင်ကိုယ်၌အတွက်ဘယ်သောအခါမှရရှိလိမ့်မည်မဟုတ်ပါယခုသင်နားလည်ပြီးမဟုတ်လောဤအကြောင်းအရာ၃ခုကိုမိတ္တဟာယပြုပြီးသည့်နောက်တွင်လူတို့သည်ဖျားသခင်၏အစဉ်အတန်းအနှစ်သာရနှင့်စိတ်သဘောထားတို့အားရေဘူးရသို့မဟုတ်အတိအကျနားလည်ခြင်းကိုရရှိပြီးသည့်အခါဖျားသခင်အပေါ်လူတို့၏နားလည်ခြင်းမှာစုံလင်လိမ့်မည်လောစုံလင်မည်မဟုတ်ပါယခုဖျားသခင်အပေါ်သင်တို့ကိုယ်တိုင်၏နားလည်ခြင်းထဲတွင်ပုံမနှဆိုင်သောနားလည်ခြင်းလိုအပ်သည်ဟုသင်ခံစားရသောအခြားမည်သည့်နယ်ပယ်များရှိသလောဆိုလိုသည်မှာဖျားသခင်၏အခွင့်အာဏာသူ၏ဖြောင့်မတ်သည့်စိတ်သဘောထားနှင့်သူ၏တန်ရှင်းခြင်းအားသင်ယခုနားလည်ထားပြီးဖြစ်ရာသူ၏အတုမရှိသည့်အစဉ်အတန်းနှင့်အနေအထားမှာသင်၏စိတ်ထဲတွင်အခြေချပြီးဖြစ်ကောင်းဖြစ်လိမ့်မည်သို့တော်လည်းသင်အနေဖြင့်သူ၏လှုပ်ဆောင်ချက်များသူ၏တကိုးနှင့်သူ၏အနှစ်သာရတို့၏အသိပညာကိုသင်ကိုယ်တိုင်၏အတွေ့အကြုံအားဖြင့်မြင်တွေ့နားလည်ပြီးနှဆိုင်လာရန်တည်ရှိနေစေပင်ဖြစ်သည်ယခုသင်တို့သည်ဤမိတ္တဟာယပြုချက်များအားနားထောင်ပြီးဖြစ်ရာသင်တို့၏စိတ်နှလုံးထဲတွင်အ ਨੇ နှင့်အများဆွဲမြဲသောယုံကြည်ချက်အခြေခံမည်ဖြစ်သည်ဖျားသခင်သည်အမှန်တကယ်တည်ရှိပြီးလျှင်သူကအရာခတ်သိမ်းကိုစီမံခန့်ခွဲသည်မှာအဖြစ်မှန်တစ်ခုဖြစ်သည်သူ၏ဖြောင့်မတ်သည့်စိတ်သဘောထားကိုမည်သူကမှစော်ကားမည်မဟုတ်ပါသူ၏တန်ရှင်းခြင်းမှာမည်သူကမှမေးခွန်းထုတ်မည်မဟုတ်သည့်တေချာမှုတစ်ခုဖြစ်သည်ဤသည်တို့မှာအဖြစ်မှန်များဖြစ်သည်ဤမိတ္တဟာယပြုချက်များကဖျားသခင်၏အဆင့်အတန်းနှင့်အနေအထားကိုလူသား၏စိတ်နှလုံးထဲတွင်အခြေခံအုတ်မြစ်ရှိရန်အခွင့်ပေးသည်ဤအခြေခံအုတ်မြစ်မြဲမြံပြီးသောအခါလူတို့သည်ပို၍နားလည်ရန်ကြိုးစားကြရမည်